အားလုံးမင်္ဂလာပါခင်ဗျာမြန်မာကွတ်စတိုရီချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါရစ်ကျွန်တော်ချန်နယ်ကနေအခုတင်ဆက်ပေးခြင်းတဲ့ဇာတ်လမ်းလေးကတော့စာရေးသူရဲဝင်းထွန်းရေးသားထားတဲ့ဦးကြီးမောင်နှင့်လေးတောင်ပိတ်မောဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ဒီဇာတ်လမ်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါရစေခင်ဗျာမနေ့အကြောင်းကိုပြန်ဆက်ရမယ်ဆိုရင်လည်းကျုပ်ခွန်းဆောင်တဲ့ဦးကြီးမောင်တို့ကလည်းအိမ်ကိုလည်းပြန်ရောက်တော့လဲသကောင်းကြောတနာကြီးတော့ရှိပြီဗျကျုပ်နဲ့ခွန်းဆောင်ကတော့ကြောက်စိတ်များနဲ့အိမ်မေကဖြစ်တာပေါ့တရေသစီမကြောက်တဲ့ဦးကြီးမောင်တော်မှာခွန်းဆောင်ရဲ့အသက်အန္တရာယ်ကြုံရတော့လေထိတ်လန့်မှုတွေကမပြောက်သေးဘူးထင်ပါတယ်အိတ်မပြောသေးမင်းနဲ့တလှလှတရရဖြစ်တယ်ကျုပ်တို့ကလည်းအိတ်မရမဲ့တူတူမနဲ့ရောက်တဲ့အထိစောင့်နေမိတာပေါ့ကျုပ်ကလည်းမနဲ့၄နာရီလောက်ရောက်မှပဲအိတ်ပြောသွားတာကျုံတို့လာတော့၉နာရီတောင်ရှိနေပြီဦးကြီးမောင်နဲ့ခွန်းဆောင်ကိုကြည့်လိုက်တော့လေအိတ်လျက်သာရှိနေဘယ်အချိန်ရောက်မှအိတ်ပြောသွားကြရဲဆိုတော့မသိဘူးဗျကျုပ်ကလည်းအိတ်ပါသေးဆိုပြီးမနှိုးဘဲနဲ့အိမ်အောက်ကိုဆင်းစားနေငယ်ယူပြီးတော့သွားတိုက်မျက်နှာတက်တာပေါ့ကျုံမျက်နှာတင်းနေတော့အိမ်မောကနေဆင်းလာတဲ့ခြေတန်းတစ်ခုကိုလည်းကြားတယ်။အော်။ဒါလာတော့မျက်နှာတင်းနေပြီပဲ။ငါတို့ကတော့ခုမှနိုးတယ်ဟဲ့။ဦးမောင်နဲ့ခွန်ဆောင်ကတော့ကျုံနာရောက်လာကြပြီးတော့ဦးမောင်ကလည်းပြောလိုက်ပါတယ်။အော်ကျုံလည်းခုနကမှနိုးတာဗျ။ဦးမောင်တို့အိပ်ပါစီဆိုပြီးတော့မနှိုးခဲ့လိုက်တာ။ဒါနဲ့ခွန်ဆောင်မင်းရောအဆင်ပြေရဲ့လား။ပြေပါတယ်ကွာ။ညကတော့ကိုကိုကိုတေလူလို့မှတ်ထားလိုက်မိလား။မြင်ခဲ့ရတာတွေကလည်းသွေးပြက်စရာတွေကြီးပဲ။ခွန်ဆောင်ကလည်းရေမုံနဲ့ကြောက်စီတွေကရေကိုခိုင်းနေနဲ့ပြောတာပေါ့။ဦးမောင်ကလည်းတစ်ချက်တန်းဝါလိုက်ပြီးတော့မနေ့ပိုင်းမှဒီအကြောင်းနေမှာပြောနေအောင်နေ့လေရောက်မှပြောကြတာပေါ့။ဦးမောင်ပြောတော့လေကျုပ်တို့ကလည်းဗာစကားမှဆက်မပြောတော့ဘူးလေ။တောတိုင်မျက်နှာတိပြီးတော့လေတန်းရပေါ့ထိုက်။ဦးမောင်ကလည်းခဏနေတော့မျက်နှာတိပြီးအိမ်ထဲဝင်လာတယ်ပေါ့။မင်းတို့ခဏနေခဲ့ကြအောင်ကွာ။ငါမနေ့စာတော့အကျော်တော့ပဲလဲအောင်။ဦးမောင်ကလည်းပြောရင်းနဲ့ငွေနှဲငယ်ယူပြီးတော့ရွာထဲကိုလည်းထွက်သွားတာပေါ့။အတန်ကြာတော့လေအကျော်တို့သုံးတို့ဆွဲပြီးတော့ပြန်လာတဲ့ဦးမောင်ကိုတွေ့ရတယ်။ကဲမနက်စာတော့ကတော့ထမင်းကတော့ချက်မနေနဲ့တော့ဒီမနက်စာအတွက်အကျော်လေးပဲစားလိုက်ပေါ့ကွာနေ့လေကြမှာအဝစားတော့အာရပါလေဗျအကျော်လေးဆိုတော့လေအဆင်ပြေပါလေဗျစားလို့တော့ကောင်းသေးတယ်အကျော်များကိုလည်းကျုပ်တို့ရှေ့ကိုချပြီးတော့ဦးကြီးမောင်ကပြောတာပေါ့ကျုပ်ကလည်းအကျော်ကတော့သိကြိုက်တယ်ဗျအကျော်ရွှေရွာလေးကိုလည်းငရုတ်ချင်ရင်လေးနဲ့တို့စားရတာလည်းဘလောက်ကောင်းတယ်ဆိုတာစားဖို့သူတိုင်းလည်းသိပါတယ်ကျုပ်တို့ကတော့မနက်စာကိုအကျော်နဲ့ကြော်ဖြတ်ပြီးတော့လေမီးမွှေးကြတယ်လေနေ့လေစာအတွက်ထမင်းကိုတည်တာပေါ့ထမင်းတို့တလုံးကြပြီးရင်တော့မှတော့ကြက်တကောင်ကိုလည်းဟင်းစားချက်ခွန်းဆောင်မင်းညာဘလို့တွေကြုံရတယ်ဆိုတော့ငါတို့ကိုပြန်ပြောပြပါငါတို့ကအပြင်ကတည်ရဲမှာပဲမြင်နေရတာပေါ့မင်းစိတ်ထဲမှာဘလို့တွေကြုံရလဲမသိသေးဘူးကျိုးတို့ကလည်းတန်ရမောထိုင်နေနေနဲ့ဦးကြီးမောင်ကလည်းစကားဆတာပေါ့ခွန်းဆောင်ကလည်းတပြင်းတစ်ချက်ချပြီးတော့ညာအကြောင်းပြန်ဆပြောတယ်ဦးကြီးမောင်ရဲ့အကိုတာလာတော့အပြင်မှာပဲမြင်ရပေမယ့်ကျိုးကတော့စိတ်ထဲမှာပါမြင်နေရတာဗျအေးဘလို့တွေကြုံခဲ့ရလဲပြောဦးလေညာအစိမ့်တဲ့ဝိညာဉ်နိုးထလာတော့လေဦးကြီးမောင်တို့အမြင်ပဲအကျုပ်တို့အပြင်မှာတော့၆လန့်နေလीကျုပ်ကလည်းတရေသစီကြားပဲကြားဘူးတာမကြုံဘူးမတွေ့ဘူးနှလုံးရက်မတက်တောင်မှပဲထွက်ပြေးခြင်းစိပေါက်ဦးကြီးမောင်တို့ပြောထားလို့သာမပြေးဖြစ်တာလीကျုပ်ကလည်းမျက်စိမိတ်လိုက်ရင်မမြင်ရတော့မမြင်ရရင်မကြောက်တော့လို့တွေးပြီးတော့မျက်စိမိတ်လိုက်အဲ့ဒီမှာပိုဆိုးတာဗျမျက်စိမမိတ်ခင်တော့ကကျုပ်ကိုအဝေးရပဲ၆တကျုပ်မျက်စိမိတ်လိုက်တော့လေတခြားနေရာတစ်ခုကိုရောက်သွားတယ်လीဘယ်နေရာမှမသိပေမဲ့ကိုင်းမီးကြီးတွေကတော့ဘေးမှာထူထပ်နေတာဗျကျုပ်ကလည်းပဝင်းကျင်းကိုနားမလည်နိုင်စွာနဲ့ကြည်နေတော့မှပဲ။ကိုင်းမင်းနေကြားထဲကနေတရေမကြီးတကောင်ခုံထွက်ကျုပ်စီကိုပြေးလာ။ကျုပ်ကလည်းအတန်ကုန်អော်ပြီမယ်လဲအတန်ထွက်မလာဘူးလေ။ပြေးမယ်လုပ်ပြီမယ်လဲပြေးလို့မရ။တရေမကြီးကလည်းလေဘင်းမှာဓာတ်ခုတ်ယာကြီးနေဗျ။ကျုပ်စီကိုပြေးလာပြီးတော့လည်းအနားရောက်တော့ပျောက်သွားပြန်တယ်။အနောက်ကနေခြေတန်ကြားတော့လည်းနောက်ဖက်လှည့်ကြည့်လိုက်တော့ကျုပ်စီကိုခုနတရေမကြီးကပြန်ပြေးလာတယ်။ကျုပ်မှာဆိုရင်လည်းနှလုံးဘယ်ဘက်ကခုံနေရေဆိုတော့မသိတော့ဘူးဗျာ။တော်သေးတာပေါ့။ကျုံနားကိုရောက်မလာခင်မှာပျောက်ပျောက်သွားလို့ကျုပ်ကလည်းကြောက်ရလန့်အားနဲ့ရှိနေတော့အဖြူရောင်အလင်းတန်းတွေကလည်းမဲမှောင်နေတဲ့ကောင်းကင်ရံနေကြကျုံနာကိုရောက်တော့လဲတန်တူကြီးကင်ထားတဲ့ဘလူးကြီးဖြစ်သွားတယ်ကျုပ်ကလည်းကိုကုတ်ကိုသေးပြီးထင်လိုက်တယ်လေအစတော့တေးရဲမတကောင်အခုတော့ဘလူးတကောင်မှရောက်လာပြီကျုပ်ကလည်းကျုံမျက်လုံးကိုမှိတ်ထားလို့အခုလိုရောက်နေကြောင်သိရပေမဲ့မျက်စိကိုပြန်ဖွင့်လို့ကလည်းမရတော့ဒါပေမဲ့လည်းကျုပ်ထင်ထားသလိုမှုတ်ခဲ့ဘူးဗျတန်တူကြီးကင်ထားတဲ့ဘလူးကြီးကလည်းကျုပ်စီပြေးလာတဲ့တေးရဲမရဲ့ခေါင်းကိုရိုက်ချလိုက်တယ်တေးရဲမကလည်းလေတစ်ခွက်ကျော်လောက်ထိလွှင့်ထွက်သွားတာပြီဘလူးကြီးကလည်းတစ်ချက်ခုန်လိုက်ပြီးတော့တေးရဲမစီကိုသွားတေးမရဲ့ဇက်ကနေဆွဲပြီးတော့လေအပေါ်ခုံတက်ပြီးပျောက်ကွယ်သွားတာကျုပ်ကလည်းအဲ့ဒီမှာပဲမျက်စိဖွင့်ရတယ်လေမျက်စိဖွင့်ကြည့်လိုက်တော့ဦးကြီးမောင်နဲ့အကိုသားလာကိုတွေ့ရတာခွန်ဆောင်ကလည်းသူကြုံခဲ့တဲ့အကြောင်းကိုလည်းစကားရှိပြီးပြောပြီးတော့လေရှင်းပြတာပေါ့ဦးကြီးမောင်ကလည်းခေါင်းငြိမ်နေတယ်မင်းကိုထွက်ပြေးမှကြောက်လို့ငါနဲ့ဦးကြီးမောင်နဲ့ကလည်းချုပ်ထားကြတာကိုမင်းထွက်ပြေးရင်လည်းတေးမဆိုးလို့လေဒါနဲ့ဦးကြီးမောင်ကျုပ်ကဘာလို့အဲ့ဒီလဲဆွဲပေးရလဲစဉ်းစားလို့မရသေးဘူးငါတော့မင်းကိုမနာလို့လို့ပေးတာထင်တယ်ကွာမင်းတေချာစဉ်းစားကြည့်ပါအောင်ကွာသူနဲ့မင်းနဲ့ကြားထဲမှာဘာတွေဖြစ်ထားသေးလဲဘာမှတော့မဖြစ်ပါဘူးဗျ။အော်ဒါနဲ့တခုတော့ရှိတယ်။ तू ကြိုက်နေတဲ့ကောင်မလေးကလည်းသူ့ကိုအေးတီယူမလုပ်ဖဲနဲ့ကျုပ်ကိုတော့အေးတီယူရှိတယ်လေ။
အဲ့ဒါကြောင့်မနာလိုတာထင်တယ်။ဟာဒါတော့မိမလို့မိမရလို့တာပေါ့။သူလိုချင်သူစိုးစားပေါ့။တစ်ဖက်သူကဒုက္ခဖြစ်အောင်လုပ်တာတော့ငါစိတ်ဆိုးတယ်ကွာ။ဦမောင်လည်းခွန်းဆောင်ပြောတာကြားတော့လည်းဒေါသထွက်နေတာပဲ။ထားလိုက်ပါတော့ဗျာ။ကျုပ်လည်းအဲ့ဒီနေရာကိုဘယ်တော့မှပြန်မမှုတော့။အသူပြုတဲ့ကံလည်းသူပြန်ခံရမှာပေါ့ဗျာ။ဦမောင်ကျုပ်တို့လည်းပြန်တော့မယ်ဗျာ။ခွန်းဆောင်လည်းစိတ်ထဲမထားတဲ့အကြောင်းပြောရင်းနဲ့ပြန်တော့မယ်အကြောင်းလည်းပြောတာပေါ့။အာထမင်းစားသွားအောင်လေကွာ။လာလာလာထမင်းသွားစားကြမယ်။ပြီးမှပဲပြန်ရင်းနဲ့ဆိုလည်းပြန်ကြပေါ့။ကျိုးတော်လည်းနေလေသာစားပြီးတော့လေဦးကြီးမောင်ကိုနှုတ်ဆက်ပြီးတော့ပြန်ခဲ့တာပေါ့ခွန်ဆောင်တော့ကတော့အစိုးရရဲ့အကောင့်ပေါ့ဗျာကံမလို့လေဦးကြီးမောင်နဲ့ဆုံတွေ့ပြီးတော့မသေးပြာဖြစ်မယ်တည့်ရမနောက်ကြပြီးတော့လေတွေ့ဆုံခဲ့လိုက်ရင်လေခွန်ဆောင်အသက်ကိုကဲနိုင်မှာမဟုတ်ဘူးလေကျိုးတော်ကလည်းအိမ်ရောက်တော့လေထမင်းစားပြီးတော့ကိုပြင်းမတည့်တမောအိယာနူတော့ခွန်ဆောင်ကလည်းပြန်သွားတယ်ကျိုးကလည်းဖြတ်ဖို့ကြံနေတဲ့ထင်းလေးကိုလုံးမရှိအောင်လည်းဖြတ်နေတာပေါ့ထင်းပေါ်ကတော့တိတ်မများတော့လေနာယီဝဲလောက်ဖြတ်ပြီးတော့လေပြီးခဲ့တာပေါ့ကျိုးကလည်းဘာလို့မှမလဲစဉ်းစားနေတော့မှအတွေ့တစ်ခုဝင်ခဲ့အဲ့တော့ဦးကြီးမောင်ပေးထားတဲ့စာအုပ်ကိုဖတ်ကြည့်မယ်ပေါ့ဗျ။အိမ်မှာလည်းဘယ်သူမှမရှိ။အဖေနဲ့မေဘယ်သွားတယ်လဲမဆိုနိုင်။ကျုံနိုးလာကလေးကမမြင်မိဘူးလေ။ကျုပ်ကလည်းစာအုပ်ထည့်ထားတဲ့တစ်တာလေးကိုဖွင့်ယူပြီးတော့လည်းဖတ်မိတာပေါ့။စာအုပ်ထဲမှာလည်းပါဠိစကားများပါတာကြောင့်ဖတ်လို့ရပေမဲ့လည်းအတိတ်ပဲတော့နားမလည်။ကျုပ်ကလည်းနားမလည်ပေမဲ့လည်းဟိုလန်တီလန်လုံနေတာပေါ့ဗျ။ဟာ။ဒါကဘာလဲဟာ။လေးတောင်ပိတ်မော်ဆိုးရလား။ကျုပ်ကလည်းစာမျက်နှာတစ်ခုရောက်တော့မညီမညာရေးထားတဲ့စလုံးတစ်လုံးကိုတွေ့ရတယ်အတန်ထွက်ရေးရွမိတာပေါ့။စာအုပ်ကလည်းဦးကြီးမောင်ပေးကလေးကတော်တော်နွမ်းနေပြီလေ။မင်းများကလည်းဘောပင်နဲ့ရေးထားတဲ့မင်းနေမဟုတ်ဖဲနဲ့။ငှက်တောင်များကြက်တောင်များကိုသုံးပြီးတော့ရှေးခေတ်မင်းနဲ့ရေးထားတဲ့မင်းပုံစံ။လေးတောင်ပိတ်မော်ဆိုတဲ့စလုံးလေးကိုလည်းစာမျက်နှာရဲ့အလဲမှာရေးထားပြီးတော့တခြားစလုံးတွေကလည်းမရှိဘူး။နောက်စာမျက်နှာကိုလှန်လိုက်တော့လည်းစာအနှဲငယ်နဲ့ပုံတစ်ချို့တွေ့။ပုံများကလည်းလက်ဖွားနှစ်ခုကိုပုတ်ကတ်ထားတဲ့ပုံ။မုတ်ဆိုးတူးတော့ထိုင်နေတဲ့ပုံများလည်းဖြစ်တာပေါ့။ဆွဲထားတာကလည်းကလေးများပုံဆွဲတဲ့လောက်ပဲရှိရလေ။ပုံကိုကြည့်ပြီးတော့လည်းသိရတာမဆိုးဘူးလို့ပြောရလေ။ပုံရင်အောက်မှာလဲစာတချို့တွေ့ရတယ်။ထိုစာတွေကတော့မုံဆိုးတူးတော့ထိုင်လိုက်ပါ။နဖဘွားကိုပူးကပ်ပြီးတော့ချုပ်လို့တဲ့သူကိုကြည့်ပြီးတော့လေးတောင်ပိတ်မော်တက်ရောက်စီလို့ရွတ်ဆူလိုက်ပါ။အန်နီကနေဂျုံမသုံးမှာခဏခဏသုံးနေမော်ရဲ့ဒဏ်ခတ်ခြင်းကိုခံရလိမ့်မယ်။ကျုပ်ကလဲစာတွေကိုအတန်ထွက်ဖတ်မိတာပေါ့။ပြီးတော့လဲကျုပ်ကိုကျုပ်လဲပြန်တွေးမိ။ဦးကြီးမောင်ကလဲကျုပ်ကိုမော်ဆရာတယောက်လို့ပြောထားတယ်လေ။ကျုပ်ကမော်ဆရာဆိုရင်လဲဒီမော်ပညာကိုဖန်တီးနိုင်မှာသိကြတယ်။ခတ်တာလည်းမော်သွင်းရင်ရလာမယ့်အကျိုးဆက်နဲ့မော်ပညာကြောင့်ရေးထားတာလည်းမပေါ့ကျုပ်ကလည်းစားရတော့ဦးကြီးမောင်ကိုသွားမေးမလို့တွေးလိုက်တယ်ဒါပေမဲ့လည်းဦးကြီးမောင်ကျုပ်ကိုပြောဘူးတယ်လေကျုပ်ကမော်ပညာဘလို့ကျင့်ရလဲဆိုတာပြောလို့မရဘူးတဲ့ပြောရင်လည်းမော်စည်းပေါက်မယ်လို့ပြောတာတွက်လဲအဲ့ဒါတွေးပြီးတော့လည်းဦးကြီးမောင်ကိုသွားမေးမယ့်အစီအစဉ်ပြတ်သွားတာပေါ့တားလိုက်တားလားချန်ဝါကနေခေါ်တန်ကြတော့လည်းလေးတောင်ပိတ်မော်အကြောင်းကိုအာယုံဆိုင်နေတဲ့တွေးတွေကလည်းပြတ်သွားတာပေါ့အဖိုးတို့လားကွာလာလေကွာကျုပ်ကလည်းစာအုပ်ကိုတစ်တာနဲ့ပြန်ထည့်လိုက်ပြီးတော့လည်းအိမ်ပေါ်ကနေစင်ဖိုးတို့ကလည်းကိုပြင်းမထိုင်နေတဲ့နဲ့ရင်နှီးတော့။အစိုးစမ်းမအောင်ကွာအလဲတက်တက်ပဲလားတခြားကိစ္စရှိလို့လား။ရေးကွာအလဲလာရင်းနဲ့ကိစ္စလေးတခုပြောဦးလာတာကွာ။အမေကိစ္စဆိုပါလား။ပြောပါအောင်ကွာဘာကိစ္စလဲ။အရင်မကြည့်ပါဘူးကွာမနှက်ဖန်ညကြတဖန်းကုန်းမှာညာစည်းပွဲရှိရတယ်ကွာ။အဲ့ဒါငါသွားကျင်လို့မင်းကိုအဖို့လားခေါ်တာ။သူပြောမှပဲကျုပ်ကလည်းသတိရတယ်လေမနက်ကသာတီးခဲ့ရရင်ခွန်းဆောင်ကိုပါမပြန်ခိုင်းမင်းနဲ့ကျုပ်နဲ့တူတူညာစည်းကိုခေါ်သွားမှာအေးကွာမင်းပြောမှပဲငါသတိရတယ်အေးသွားမယ်လေကွာဒါနဲ့မင်းနဲ့ငါနှစ်ယောက်ထဲလောက်ကွာတခြားကဘာသူမှမပါဘူးလားဩပါပါတယ်ကွာမြရတင်ရဲ့ရွာနောက်ဘက်ကတိုးကြီးရဲ့မင်းရဲ့ငါရဲ့ကွာဩအေးဒါဆိုလည်းသွားကြတာပေါ့ကွာအေးမနက်ဖြန်ညသွားတာလည်းနောက်မှာကွာအခုတော့လည်းငါနဲ့တူတူညောင်လှောက်ကိုလိုက်ခဲ့မင်းကညောင်လှောက်ဘာသွားလုံးအော်အမေကညောင်လာမှရစရာရှိတဲ့ငွေလေးသွားတောင်းခိုင်းလို့ပါကွာအပြန်ထိုင်းရိုက်တိုက်ပါမယ်ကွာငေးလေကွာထိုင်းရိုက်တိုက်မယ်ဆိုတော့လေလဲရတာပေါ့ဒါနဲ့မင်းအခုသွားမှာအော်အေးလေကွာနေလဲအေးနေပြီဆိုတော့သွားကြမယ်ခဏတော့စောင့်ဦးကွာငါအိမ်ပြန်ပြီးတော့လှည့်တက်လိုက်အောင်ကျုပ်ကလည်းဖိုးတုတ်ကအိမ်မှာဆောင်ခိုင်းပြီးတော့အိမ်ပြန်သွားတာပေါ့မကြပါဘူးချလူတန်တလဲလဲနဲ့လဲဖိုးတုတ်ရဲ့လက်ရရောက်လာခဲ့ကျုံနဲ့ဖိုးတုတ်ကလည်းညောင်လာကိုထွက်ခဲ့တာပေါ့15မိနစ်လောက်မောင်းပြီးတော့လဲညောင်လာကိုရောက်ခဲ့ဖိုးတုတ်ကလည်းရွာလေလောက်လောက်ရောက်တော့လဲအိမ်တိန်နဲ့ဝင်သွားတယ်လေအော်ဖိုးတို့တောင်ရောက်လာပြီလားအေးလာထိုင်အောင်ကွယ်အကြီးလေးပတ်စံသွားယူလိုက်အောင်အသက်40ကျော်ပြည့်မိမတယောက်ကလည်းဖိုးတို့နဲ့ကျုပ်ကိုအိမ်ရှိကိုပြင်မှာနေရာပေးပြီးတော့လဲအိမ်ထဲကိုဝင်သွားတာပေါ့ဖိုးတို့မင်းအချိန်ရလားကွာရရလေကွာမင်းဘာလို့မလုပ်လဲငါခွန်းဆောင်အိမ်ကိုသွားမလို့ကွာမနေ့ဖန်ညာညာစည်းပွဲကိုခေါ်မလို့လေဩအေးအေးဒါနဲ့ဘယ်ကခွန်းဆောင်လဲငါလည်းမသိပါလားဩငါညီလို့ပဲတည်ထားပါကွာကဲငါသွားလိုက်အောင်အေးအရန်တော့မကြနဲ့ကွာပြန်ရင်လဲထိုင်းကြီးသွားတော့အေးပါကွာအေးပါကျုပ်ကလည်းရွာလမ်းမတိုင်းသွားပြီးတော့လေဦးလေးတယောက်ကိုတွေ့တော့လေခွန်းဆောင်အိမ်ကိုမေးရတာပေါ့ကျုပ်ကလည်းခွန်းဆောင်တို့အိမ်ကိုမသိဘူးလေအဲ့ဒီဦးလေးရဲ့လမ်းပြပေးမှုကြောင့်လေခွန်းဆောင်အိမ်ကိုရောက်ခဲ့ခွန်းဆောင်ခွန်းဆောင်ဘာလို့လဲပြလာပြီလာပြီ
这可来着 ，A 年的正面的家比这矿上来穿了了，啊，够大了吧？不露腰了那边，老陈那边。哎，有啊，等个人的要破可露来了了，嘿，都我那弄嘛见个，没有表姐洗头过，啊，表姐洗头好了，把表姐那边，把一路忙包过，没那潘家家人，他潘哥嘛，伢子不会洗，哎呀，没有把来水进路拉垮了，来到了后半月，他潘哥嘛被那嘛的，喂哟喂了，啊，喂包过，俺路要呢，后半月，俺路娘被没破过，俺等个人的来办，来没嘛了。来到了来钱那边，啊，没呀，没落嘛，输了。哦，落吧嘞，哥，落啊，表给不？啊，哥，到了都应当落大呗，弟弟靠着落老吧。别的多没落嘞，大爷。走到表那家嘞，起码了，矿上也没呀嘞，文兰也没了不？走过来没人家了呢。哦，我那边家伢子不会洗路，哎，你离矿上拉表了吧？伢子不要来整你嘛，那靠老辈老大说着，矿上来谁进了不？哦，一里大爷，来钱嘞，来多来多。矿上没有困比来着嘞，矿上面呢不用选到了不？哎，结果嘞，没那番娘的老拉个没表皮了嘞，结果嘞，矿上呢矿上没有弄死，葡萄是有变矮了不？啊，没有矿上来没的了不？哎，来没的，没那番娘的拉个没的了不？走到来了呀嘞，娘拉你变出去了不？难道我要到嘞，产地的库棉了，葡萄瓜嘞，来毛为难嘞？没产业为当我们了不？没当我们是到家没的，我们到些毛瓜，你来到家里面去了，要我的毛皮了，一个查出来没那番嘛的到着。就说嘞，要要着嘞，年龄俺那一种快呢。就讲嘞，也就前面啥比着，哎呀，文言了不？老张你们那要着嘞，哎，老的古老辈比着嘞，没路呢，这都新呢。阿达，没姑娘在办公多嘛了？我多嘛哩，把嘞皮肉来没路了。俺们来包瓜，没要着着地里头呢，来嘛嘞？阿皮要着就呢，没多少嘞，印上家了不边？伢子要嘞，露西这边，伢子是外面嘞，包着的古老路呗。包满这车着，李某某的朋友小杨比着的。哎，比到嘞，啥钱嘞？某嘞，共为六元。就讲嘞，哎妈，你奶奶钱票你没了不？哎，阿里路呢，年里当要开那边。我咋来？啊，就拿一票。钱花你可能家比到嘞，矿上嘞问哪里边？哈，钱地价吧啦，矿上问。地价没那边，伢子说了嘞，没么哪里的爸妈真地那边。矿上嘞，对我大都表现嘞，在报价都是你了不？钱多多加了嘞，那伢一顿钱了要开。哎，就明天周一矿上嘞，葡萄西了嘞，来了嘞。他办公要撤开了不？他办公要着嘞，为啥面来家人呢？没手臂包边，叫来人嘛来三两面来的三米的三滴滴要了的。这偏偏呢嘞，谁呢没丢位呢？不知道这姑娘长多大了边？矿上弄下来谁位啊嘞？奶奶，我多来滴多来呢，刚买了一撮撮了面，对面那路来下下了。就个嘞，都说几笔着嘞，等会有的李亚米哩。就个嘞，不会是那客人来嘛，也比着忙啥呢？啊，来家嘿，来家来家，哎，把我逼了我。有的也熬夜在家进来，就就也伢辈硬的下来，一级的苦下来，越难但越变变出来多了。啊，你嘞，来一下，阿拉暖的苦。这个嘞，哪个来你的要家当面熬夜表了不？这个嘞，把手出出来比了嘞，路人哪个比来开？把手出开嘞，是不没来小么对呢？表，奥马的保密八的一点。这个嘞，面来你们面比了不？外地人留的阿罗阿丹的这些比了，这个难进你家。如果只要来中年比那谁老瓜你来点，从你丢到被中年暖的苦下来，比那谁老被瓜了。这个路啊嘞，来人来人，那那药品要开。这个嘞，毛叔那边批评没，他苦啊了，毛嘞流动没钱啊。这个嘞，土来那盘嘞炒比较嘞，毛便宜那呢，他苦也闹焦几米。小弟就是的嘛，对的苦包了嘞。李亮被毛嘞山东几部身上米了不？这个嘞，毛叔路道产比较嘞，婆那怕过不？他苦几比较嘞，没有人那也吃来的。这个嘞，这都安稳多了嘞。刚给伢呢，李亮帮喂养些时间嘞，他苦包晒家，土尼阿妈的吃稳稳的来多了。他哭啊嘞，就把个苗米米地也压着哭啊，甩开比着扒拉的路，只有这几扒拉那边。就那个对面嘞，就那旮旯家了不？他哭出来多嘞，那要钱嘞，都都利息的钱来来多嘞，对面那我得下面来的。好，我告诉你嘞，啊别家嘿，别家别家。你那嘛，咱们西头边呢，面对面后边呢，抽多米那嘞，啊公差哦比着嘞，别家嘞，别我们那边呢，就是有嘞抽的也一比那边面，那没要开嘛，那个轮轮出多。没有我得没，没有我得没。就过来抽的烟，阿丹偶尔呢表里表面拿着干没要的，就过来不露皮的么的，就是一点给你，没有把讲的，没有把路暖的苦你来过，就没来着抽的烟，把妈表面表，要当面来就拿我变过来的，这烟来得下几呢呢？没拉窗面么了？哈哈哈哈哈！俺没弄表来拉窗面没铺过，拉窗面啊对比，就过来苦嘛拿来多来的。就对你要了，对也没骗你，不讲。
黑狗呢？拉上面毛着过，破光皮那边，万一他吵架过，啊，再看几几留意啊嘞，我来着，让你干啥嘞？要他命嘞？破光拉上面，万一别着不？让你要命弄弄嘞，上路嘞没有？让咱那千万别着嘞，破光拉上面啊，亏给恁来着。啊，大爷嘞，吃钱不别着拉上面过啊？你有脚几路撇多了？恁弄弄嘞，那靠你背茶嘞不？拉上面过来啊嘞，慢慢一级啊，拖拉别着嘞，拖一级啊嘞，米面老将别着，不要贵多了。不嘞，拉上面啊，提要到了着。不露屁屁的破光撇多了。好的，我你讲嘞，提话的，那拉就是老哥找的嘛，得口鼻边了咯，来嘛，哎，脚车出家多的，脚哥嘞对面那都帮忙撇包，哎，工农嘞天下的阿里拉上面处理表多了。他说阿里路啊，脚车价格嘞对给他听那边。哎，你讲俺嘞没丢，都木木买哪咯，有阿妈谁的家的表多了。爸爸撇撇撇，这有主意嘞，明明没收来吧那边。他来这家他路没搞目标，以后的给岳大的米中的人来这边预约，明白明白。头六月我来着嘞，岳大的要过来岳来边问，看他家着米中面的人来这里有了，有时候拉上面有嘞米秀来比着，这着那嘞米捏米着嘛，岳来有边问给家着。就过来不会只有么多钱了嘞，矿上头葡萄都边没标比着岳有单边给，那么嘞葡萄都嘞把皮嘞米面的路皮下子一点，就过来标钱路最多吧嘞。破港的嘛，拉松你也得比如，八百皮皮，力量背毛着，就没那地多了，宝贝。像我前年呢，古电视比给的是哪里了？乌衣毛呢，力量背毛，说的是哪里被撇吧？老天老天来不六十六小白讲的是哪里？我突然电视比没说了，上面看啥那些阿比较忙，看没？阿龙，记住对嘛嘞，看没？